မကြိုက်တဲ့နာမည်ကိုအခေါ်ခံရလို့စင်မကောင်းဖြစ်နေရတဲ့ဆယ်လီယွန်မီမီသိန်းအားလုံးပဲမင်္ဂလာပါဗမ်မစ်နောင်းကနေကြိုဆိုလိုက်ပါတယ်ယွန်မီမီသိန်းက TikTok ပေါ်မှာအိန္ဒိယအကလေးနဲ့နာမည်ကြီးလာခဲ့သူတစ်ယောက်ပါ follower များစွာကိုပိုင်ဆိုင်ထားတဲ့ယွန်မီမီသိန်းကအသက်18နှစ်အရွယ်သားရှိပါသေးတယ်အသက်16နှစ်ခန့်က TikTok ဆောက်လာခဲ့တာဖြစ်ပေမဲ့လည်းလူသိနေခဲ့ပါတယ်ဒါပေမဲ့လည်းမထင်မဲ့ပဲအိန္ဒိယသချင်းလေးနဲ့တန်းနဲ့ချီပြီးကြည့်ရှုသူတွေကိုရရှိသွားခဲ့သူဖြစ်ပါတယ်ယုံမိမိသိန်းကိုအေယာဝတီတိုင်းမြောင်မြောင်မြို့နယ်အထက်ကရွာလေးတစ်ရွာမှာမွေးဖွားခဲ့ပါတယ်။ဘာယာနတီတချင်းနဲ့တက်တော့ဆော့ပြီးစူးရတဲ့ငွေတွေကိုလည်းရွာမှာပြန်လှုပ်ခဲ့ပါတယ်။ယုံမိမိသိန်းကမျက်နှာလေးနဲ့ချစ်စရာကောင်းတလို့မြမဆန်ဆန်ဝတ်စုံလေးတွေဝတ်ပြီးကတာကြောင့်လူကြိုက်ပုံများသူပေါ့။ရှင်လျားနတ်မောင်နဲ့သပင်ကိုပိုင်ဆိုင်ထားတဲ့ပြင်အပြောဆိုလေးကလည်းယဉ်ကျေးတာကြောင့်သူ့ကိုပေါ်ပြီးသတိထားမိလာကြပါတယ်။အသက်လေးနှစ်အရွယ်ကလေးကအခုချိန်ထိရွာမပွဲတွေရှိရင်ယုံမိမိသိန်းတို့ကရှေ့ဆုံးကနေကာပီးသားပဲဖြစ်ပါတယ်။ဆိုရှယ်မီဒီယာသုံးတွင်ကျန်လာတဲ့ခေတ်မှာတော့သူ့ရဲ့ဝါသနာကဘဝကိုတစ်စချုံပြောင်းလဲအောင်မြင်သွားစေပါတယ်။ယုံမိမိသိန်းကရွာသူလေးဖြစ်ကြောင်းကိုအစကလေးကဝန်ခံပေးသားဖြစ်ပေမဲ့လည်းတချို့တွေကတော့သူမကိုတောသူမဆိုပြီးနှိမ်ကြပါတယ်။လူအမျိုးမျိုးစိတ်ထွေတွေဖြစ်လို့စိတ်ထဲမှာမထားပေမဲ့လည်းတော်သူမဆိုတဲ့နာမည်ကိုအသုံးပြုပြီးတိုက်ခိုက်လာတာကြောင့်ယူမိမိသိန်းရဲ့အမေကမျက်ရည်ကျခဲ့ပါတယ်။ရွာမှာကြီးပြင်းလာတာကသူ့အတွက်အပြစ်တစ်ခုလိုမျိုးဝေဖန်သူတွေရှိတာကြောင့်စိတ်ဓာတ်တွေလည်းကျခဲ့ရသူဖြစ်ပါတယ်။မိဘတွေသိရင်စိတ်မကောင်းဖြစ်မှာဆိုတာကြောင့်ကြင်ငုံခဲ့ရတဲ့အချိန်တွေလည်းရှိခဲ့ပါတယ်။အောင်မြင်လာတာနဲ့အမျှဝေဖန်မှုတွေကိုဇက်တိုက်ခံလာရတဲ့ယူမိမိသိန်းကအခုတော့ခံနိုင်ရည်ရည်ရှိလာခဲ့ပါပြီ။တဖြည်းဖြည်းနာမည်ကြီးလာတဲ့ယုံမိမိသိန်းကိုရွှေဆိုင်တွေကဇလန်းတိုလေးတွေရိုက်ကူးဖို့ကန့်လန့်ကြပါတယ်။ယုံမိမိသိန်းကလည်းဇလန်းတိုလေးတွေနဲ့တဖြည်းဖြည်းအောင်မြင်လာခဲ့ပြီးအခြားကြောင်ညာတွေကိုပါရိုက်ကူးလာခဲ့ရပါတယ်။တွက်လက်တဲ့ဟန်ပန်တွေကြောင့်သူရိုက်ကူးခဲ့တဲ့ကြောင်ညာတွေကလည်းလူကြည့်များလာခဲ့ပါတယ်။အမေဖြစ်သူကယုံမိမိသိန်းကိုအားပေးတာကြောင့်ကြောင်ညာရိုက်တော့မယ်ဆိုရင်အဝတ်ထုတ်ကြည့်ဆွဲပြီးလိုက်ပေးတတ်ပါတယ်။ကြောင်ညာတွေရိုက်ကူးလို့ရတဲ့ငွေတွေနဲ့ယုံမိမိသိန်းကမိဘတွေကိုလှုပ်ကျွေးနေတဲ့သူပါ။သူရဲ့အဖေကကျမရဲ့မကောင်းတာကြောင့်အနှွေပညာကျဲတွေနဲ့ပဲမိသားစုကိုထောက်ပံ့ပေးနေသူဖြစ်ပါတယ်။ယုံမိမိသိန်းကကြောင်ညာလေးတွေရိုက်ကူးတဲ့အပြင်အပေါ်ဝင်ဝေးရအောင်အလှကုန်ပစ္စည်းတွေကိုလည်းရောင်းချနေပါတယ်။အမေဖြစ်သူကသူများတွေလှုပ်တလို့မျိုးအလှကြီးပေးချင်တဲ့သူပေါ့။အမေရဲ့ဆန္ဒတွေပြည့်သွားအောင်လို့ယုံမိမိသိန်းကအလုပ်တွေအများကြီးလုပ်ပြီးဝင်ဝေးကောင်းအောင်စူးစမ်းနေပါတယ်။အနှွေပညာနဲ့ပတ်သက်ပြီးတော့တင်နန်းတွေမတက်ဖူးပေမဲ့လည်းအောင်မြင်ချိန်တန်လာတဲ့အခါမှာတော့သူများတွေလိုက်မမီအောင်နာမည်ကြီးလာခဲ့သူဖြစ်ပါတယ်။ယုံမိမိသိန်းကအနှိပညာနဲ့ပတ်သက်ပြီးဝါသနာကြီးသူဖြစ်တာကြောင့်မြေတောင်မြောက်ပေးသူတွေရှိတဲ့အခါဒိဋ္ဌပို့ပြီးအောင်မြင်မဲ့သူဖြစ်ပါတယ်။အနှိပညာရှင်တွေထဲမှာတော့မြင့်မြတ်တဲ့အင်ဒရာကျော်စင်တို့ကိုသဘောကျတယ်လို့ဆိုပါတယ်။အကနဲ့တယောက်ဆောင်ဆိုရင်တော့အကကိုပဲပို့သဘောကျပြီးအောင်မြင်တဲ့ဒန်ဆာဖြစ်အောင်စူးစမ်းသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရော TikTok ဆယ်လီလေးယုံမိမိသိန်းကိုအားပေးရလားဆိုတာခမမပြောပြခဲ့ပါအောင်နော်။တရှိုးပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက် baking ပျော်ရွှင်ပါစေရှင်။